Mesti lah, tu kan tua, nak beli tongoa, percaya nak hitam nak ada perahu selak, nak tahu nak beli tongoa deh, percaya song senor deh, percaya toti no, hmm, agak ada lagi kago lah, jadi mesti long jauh agak huru, deh kah, nak tahu seli macam so hong ke puji ya, nak tahu sengal itu hong uye bca tino ga, ketua ya, dekat musolan deh, lu undang waru ah. Eh, apa setor buat tua? Deh, petang aku nupiyan tua sa, minum cahaya aku tua sa, bungulai yang menakui bau, deh aku bawa yang menakui ngiu ke kecil ya hari itu dulu. Tapi kita bukanlah kantung ya, nampung seli, sengah, secau, sekong, sesi, kong, kong, tong, kong beli lagi ya, tuh hari mac. Dalam siap percaya, percaya hawa kuno engkau ya, kalau mana tua, nani nuku bungku tong nak kuno, deh nani nuku nak topan kuno deh mac. Percaya mana, kahatu, jiwa hak, huru deh. Lama lalu semua kalau ni anak woi, deh aduh mempercaya aku hunoa. Lama lalu tong tong kalau buat anak woi aduh percaya, mai kekeng nawai. Lama lalu kepeng deh aduh aku kan aku dah kulong wa. Percaya ni dulu wa mak di kecil wa tua ya tua selain mak. Percaya deh kat tong gua nengkaru, kaya mak wa percaya amo deh amo pernah rula. Percaya deh tong gua tong tong iwo kita hawa nong la tua rumor meralah rula. Areng boga deh atoh la meralah rula. Kaya mak. Mereka kalau lau cium ha, mesti orang kahau. Tapi tu ye, tapi tapi tu bukan kakak. Aduh ni, agak biasa ribu. Ega orang buat tonton miak orang, babu ni engkau berhal de tonton beli ni kono ni asal beti ni ha cium de. Karena sekapu pamor, ega mah orang ya, percaya kono beramai ni le de. Aci lang ye hebat la, dia lang orang kagak ruhu, percaya meruhu, pasti meruhu, percaya jentua meruhu. Tu tak ketu ye. Tu eh Yesus percaya, boleh jiwa percaya, jiwa aku yuri, simpanin, simpanin jiwa aku, Amerika nu simpanin aku tamadah nu, tamadah jiwa ru pitu luden, jadi kau lah ya tamadah tua wo tua ya, simpanin aku dua lah tua lah, miao Korea congkin nu, miao Korea congkin anak tak lewun tua, pitu luduan cong congkin lor ya aku lah aku, asal amap kau gue ya. Simpanin tu unawa ni tuan. Kehe simpanin ha, musim sedel uawa, mimi uawa, mimi tuawa kaca. Atau balang ya, atau nampu awi. Pitu ludo ni juga la yali bo. Mimpi mula siapran la tangan awa tuan. Kehuri kor koma tuan cilan tuan ni. Myokuria tonto ludo ane. Simpanin myokuria wah peri dia. Tangke kecilan tuan ni simpanin peri tisi. Tumpah peri tasi la cia dekiri ya. Miranga hong, kau kerja biwaru. Upadi pada tua, sama hong. Ani na ngu biwaru di sini ngu ini. Sampai na ngu kalau siwa hong upadi hong Amerika hong. Nyokuria kalau sampai hong sontarulaji ya tu eki hore na ngu gua. Tu eki hore na pung ngu gua. Jinlah betul hong lekang ha. Tu kere Amerika hong sekong kong gua ye. Dongtong ahui hui not sekong kong gua ya. Nyokuria tu katoh bo kong gua la ya hong. Bokai tu mesti lah tua le. Atel lah ni, kongchu mera tu, simpanin ni mera. Simpanin ni kau ke hulun karo, dadaru rukin wa. Tu cile ni simpanin roller ya, tu hori waru. Percaya hong simpanin mat tua ya, percaya mat tua ya, songso guna mat percaya ni tua. Tapi jeng tua ni percaya, aje ni wang boleh mat, aje ni uci lah tua lah ye. Kong duji mat kare ni, aje ni. Kedin simpanin ni, aje ni ya takin simpanin ni, aje ni wahu, le akang wahu. Jesus or John getting into your day, Jiwa got ma atwaya bolado makala. Twasalayam atata ninki gure ninki gahun. Simba yin niya ga anongala atwaya do. Yata na mgarao. Kamosa, namosa, kamosa, Jiwa ha mgarao yi. Tu twake tuye, ani abewa pachya hun. Simba yin ga anongala atwaya. Natata da kulamun tawi mara alaba yi. Natwin! Popon la twawaya ma pachya ni. Pwta sa si si puya ahang tong yi. Aka kebibo ani abe wo percaya, kono makan pelak wo tuah, lagu lang si suan on le, tonto amala mahui pelak ruga, tonto amala enhan tong ruga percaya le tuah, dia percaya nak kerja kerja ni dia, kalau nak kerja kerja tuah, percaya hanset ika songha lagi le cie, hanset ika percaya lang sekal le kagu, hanset ika lagi le cie wo utom ya kong, percaya ati mama dah le piu ga, lama le, ega. Pertama usung dia kata aku, wah, ini juga lupa lah ya. Si demi apa sahaja pun bebu dari mana? Eh, bebu dari ayah, cina bapilu bebu dari orang mati, cina bayar uchide.
Educate in a piano, chitters will be a complete collider. Eddie Pesang, a coaching teacher, no person, band him a person, don't want a beer. But young, Nina don't give it. Jesus or Menega, which no bank at him up. Phone bureau, eh? Bure in it. Sunday, Sunday school, March and all that. Eddie name, I say, as someone at the day, I hope, soon we come up. Phone the goal, ladder, ladder, but your less rope. Jono made it. A cool bear, my letter, Jono Sunday school machine, the Kunlo Biolo Yamala, Biolo Yavala, Jono do Biola. Bankat him a person, Chechi Labour, the Tom Latte Bidel, Jono will love your one thus Yave, Payava, a cushion of Yama Bibiane, come, Jono look at a Yahoo, a Kongolo Bidwale, Jono Dilu, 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 Lomas, or Jono, a room we can't, Jono will pay the carbon Biogu, Jono Yon Chichin at Wadapoma, Jono Lu Aladdin, we eat a Kongo Lila, Payava, Ella Gomia, Payaki, Ezra, Jono, Yopiachin, Bidos, Eddie Payago, Shimbay, and in Natural Tayao. Eddie Payah would not go where the Payah would not do Tampu Tayao. Genodo Eddie Cook where the Payah would not do Tisa Shiao. Eddie Payapo Matisa Shide Lua Payah a young Savins are there. Payada Mabiona General Savins are there. Dima Payashi Kure Kama Payabu you to the book where you watch no chow there too. Do you did it? A thing a DPC, GDPC, but you let up with you. Payah at the bottom of Wabo no. So don't diga Shide Yonchi to read it along. ကျွန်တော်ဗာပြောပြချင်တယ်ဆိုတော့ဖယားကိုရှင်ဘုရင်အနေနဲ့ထားပါဖယားကိုယူသေးပါအခုကျွန်တော်ပြမယ့်အရာကပါလဲဆိုလို့ရှိရင်တော့ယေရှုခရစ်တော်ကိုတတ်တဲ့လူတွေရဲ့ညီကောင်းကိုကျွန်တော်တို့ဒီနေ့မှာလေ့လာချင်တယ်အဲဘောမွေကြီးလာထွားလာရဲ့ဟိုကောင်းတွေထွားအဲဂျဲနဲ့ထွားအဲအေးထွားရအဲဖင်ဘောကတဲ့အပွေဘောမွေကြီးလာထွားလာရဲ့တော့ဂလီလာတို့ ยิสุคริสต์บาลาตองไว้ให้เชียร์เลยอ่ะกระเดอกองก็พี่ให้ไปว่าจะหมดปอเรมะเอกองลากะลีลาจีลาทวานะกะเสียบ่อกะลองกะเตยอ่ะเสียอ่ะจวยว่าชิ้นจ้องหมดอย่างเปาะแล้วโชลูนี่ก็เสียก็ไม่ใจหมดจนเอดิปอมาตะโชลูนี่ก็เสียก็ไม่ใจแล้วจนเลยอย่างซิซูได้จริงว่ามีเลยิสุเว่เดเว่ลงก็บลอตตันเลยจริงว่าจนไม่ตีหูเลยเสียอ่ะอเมริกันดอลลาร์เนี่ย 400,000ကတထောင်500စီးတဲ့ဖနာကတထောင်500ဖယားသားသမီးကျွယ်ဝရမယ်ကျွန်တော်ပြောတာမားတလားလို့ကျွန်တော်ကိုပြန်မေးတယ်မမားဘူးကျွန်တော်အဲ့လိုပြန်ပြောတဲ့ခါမှာကျွန်တော်ဒီအကြောင်းအရာကိုကျွန်တော်အဲ့ဒီနေရာကနဲ့ကျွန်တော်လေ့လာသင်ယူခဲ့တယ်ဆိုတော့ကျွန်တော်ပြောပြချင်တယ်ဒီအရာကဖယားကမောရှိကိုတောင်းပေါ်မှာပေးတဲ့ပညာတော်ဆယ်ပါးကိုပေါင်းဆောင်တာဖြစ်တယ်ငါမတပါအခြားသောမကိုယ်ွယ်ရယုတုစင်တို့ကျွန
ဲ့ဟေရုကိုပေါင်းဆောင်တာဖြစ်တယ်เนาะယေရှုလက်ဝါးကတိုင်မှာအသေးခံတဲ့အခါမှာဒါကယေရှုရဲ့နှလုံးသားတွေ့တယ်เนาะယေရှုရဲ့နှလုံးသားဒါကယေရှုကိုနဘေးပေါ်လာနဲ့ထိုးတဲ့လန်တန်းဒါကယေရုရှလင်ဘေးမှာတော့ကိုအထက်ဆုံးမှာအဆုံးထိကွဲပြဲတဲ့ဘဲဖြစ်တယ်ဆိုတော့သင်နဲ့ကျွန်တော်အတွေ့ယေရှုကဒီမှာလာနဲ့အထိုးခံတဲ့အခါမှာပါကြလာတယ်လေ။ဒွေးနဲ့ရေကြလာတယ်။အဲ့ဒါကယေရှုကိုထိုးတဲ့ဟာဖြစ်တယ်။ဒီရင်ဒီမှာတွေ့လား။ဒီမှာက cross ပါလေ။လက်ဝါးကိုက်တာဖြစ်တယ်။အဲ့ဒါကိုပုံစံတာဖြစ်တယ်။ဆိုတော့ဒီမှာကျမ်းပိုက်တစ်ချက်ဖတ်ရအောင်။ဆာလာ28:81 2 3အကျွန်ုပ်အဝဲကိုအချင်းချင်းဝေဖာ၍အကျွန်ုပ်အင်ကြီးကိုစာရေးတိုင်ချကြယေရှုခရစ်ဘာလတုံးကပိုကစ်ပြချာခြင်းလံထွားလာရင်အသက်ရှိကိုဟောတဲ့လာဖို့လာအန်ထွားရှင်ဘရင်အနေနဲ့ထွားရှင်ဘရင်နေရကအန်ထွားရယုဒအစ္စရေမင်းဖွင့်ကလည်းရှင်ဘရင်လာအန်တာပါရေးပေါ့ချိဝပချာဟာဟဲအန်ချီမျောကပိုကစ်သူမန်ချီမျောခြင်းလံထွားလာရဲ့မုံငါးလုံးနဲ့ငါးနှစ်ပုံကြွေးပလိုက်တယ်။အဲ့ဒီချိန်မှာဣသရေလူမျိုးတွေကဖယားကိုအယမ်းလိုအပ်နေတဲ့အချိန်။ဒါပေမဲ့ဖယားကယေရှုကပြောလဲဆိုတော့ငါသည်ဤလောကနဲ့မဆိုင်။ငါကောင်းကင်ကနဲ့လာတယ်။ငါအသက်ငါကိုခန္ဓာကိုယ်ကိုစားရင်မင်းတို့အသက်ရှင်မယ်။ပြောလာတဲ့အခါမှာဣသရေလူမျိုးတွေကယေရှုကိုပါလို့လိုက်တယ်ဆိုတော့လက်ဝါးကတိုင်မှာတင်တက်လိုက်တယ်။တင်တက်လိုက်တဲ့အခါမှာယေရှုဝတ်တဲ့ဝက်လောင်ကယေရှုနဲ့အကြီးကဘောအကြီးဟာအမဲအီလရူဝအကြီးအထွက်ခဲ့သူရဲ့
ตังคิลามาละป่าเยอะพี่ละก็ว่าเออแค่หาจีชูละสระนว่าวทัวยะอายุเอ็กันองวอน้องปัวทัวซาหน้าตัวทัวซาต้องตัวปัวอักเชียซีว่าวเอพินิทัวสมอนิอาวองต้องตัวปัวอักเชียซีเอพินิอเมริกาลงกษัตริย์เฮ้คือเฮสาวนี่ทัวเอออายุกูมาหัวหลังทัวรายการของดอลลาร์ทองคีกูไปแค่ว่าต้องตัวทองคีไปแค่ว่าทองคีไปที่ว่ามังกรนี่กะโกละกะตาลันทัวไลอาลันยาลาวหุยลาฮะจิวมังกะนิทัวสะไลมะกะโกยะเฮกะตาลันทัวไลอานิบะวะรุเฮกะชาวะตุทัวเกตุเอเอลานองปัวตัวทัวซะอเมริกาฮึชายกังพิมะปะเลอาตามะยูฟีเดเจวะปะเลละอูโอเคอุตอมยะโกฮะยีชูอัสรานะวะโกอุตออะทัวเกตุเยลองวะคริตตวะเลพิอะเชยูหุจิวะเปียเปียตะตะกูรุนะนีมะอะละจิวลันทัวไลปะฉันอะงะฉายะอันนี้ก็เลยอจีลาท้อแล้วดูตาสินยิ่งเสียที่อามิงลาปาเตเดยิสุลาวากาได้มาติงตาได้ขามาตุรุบาบิโอเลยแกดีมาพยาทูลูอปองดูกะดูงาดูอีกกองบ่อนั่นแล้วก็ตาดีดูอีกกองบ่อนั่นแล้วก็ยิสีวาสีตอบยามโยจ่ายเวลาไม่ดีเลยบารมากูดูมีดูอ่ะเรื่องนี้เยซูกูย้ายไปเลยละวาก็ได้มาตัดสินจริงกะอะไรนี่เยซูวาลาตรงว่าเฮ็ดเช่าเลยอ่ะเยซูอัฐิตัววันปูจียามาจีลาตัวเลยเยซูปัจจัยต่อละทัวลังทัวลังเออัฐิเสร็จเลยจริงจริงอามิงกะลาหงกาตัวเสกจะละตรงซาจีเดอิสราเอลมีโมเลมีโมจริงว่าปัจจัยนึงจริงเลยอ่ะวะทัวถ้าเห็นหลอกว่าว่าโปรแกรมเห็นตีมาจีหลังตัวเลยนาจีจามันอีหลังไอ้ริฟูจีกับกูรูจีอาญาอิสราเอลมีพุ่งอ่ะตีโบเรลีเนี่ยเพราะกูอาญาคุยมีความหลังให้ทัวร์ให้คืออะไรโบเรมจีอาจีหลังตัวเลยแค่จู่อาตงตัวฮะมาเรื่องกูอาญาทงอ่ะกูโตเฮ้ฉันโอ้กะเสียสันตุนหัวเราคือพิการนึกหัวเลยกูอาญาอิสราเอลมีพุ่งอ่ะอีมัวเอจจิยาวเอจจิยาวเมียกี่พระข้าให้ว่าเมียพนาพระข้าให้ว่าเฮ้เขาเกลือบ่ได้มีจิยาอะไรทั้งนั้นอ่ะช่วยกันละมาเรื่อยเทียยะเอจจะหัวอ่ะป้องพ่อวายะด้วยพ่ออ่ะป้องกันเลยบ่มีจิยาอะไรทั้งนั้นอ่ะเซ็งเวียอ่ะเซ็งเวียยะอิสราเอลมีพยานตีเนี่ยฉีเนี่ยฉีอ่ะบอกให้ตุ้มดูเรื่องจิยาอะไรทั้งนั้นเมียน้องไม่ป่วยนึกไม่ป่วยนึกปัจฉาลสระนัวเลยปัจฉาเลละขันเลนวะดูนี่ก็จะตอตวาก็อตวาตุทวาเกตุเยนานิจินตุตวามานามอนาละเดปัจฉาเดเสยวะบะตวานะวินลาวะคตอวะอตงเถยวะฮะสิลากะหูวะลาพี่วะลานามเจาะวะนะปัจฉาอสระวะนิกงเอเออเมริกาวะอิอสูจาวะตะแกนามเจีวะเสียลุคิบงวะหูวะเอนิบวะกะหูวะตุตะแกปริตังตีนเนฉียาสินบอลาเนพอเรมาจีจีลาทวาเยကန်နိနေနာမေကကြီးဟောတာတွထွားကေသူရဲ့ကယူဝမာယူဝေပေါ်လေယူလာချစ်တဲ့အမလာငါဟတဲ့မာယူဟာဖွာရစင်ဘောလာနဲ့ပချာဆောကအရုံးမော်ရဲ့အကွန်ဆွန်ထုံပုံနေတဲ့ခင်စာရောက်ကြတဲ့ချစ်တကွတဲ့အမ်မေရမိုအစာဟအဒူရဲလျတော့အချက်ပူဆောင်ဟေးအဲ့နပီနိုဟဘီလီကရဟာနအချီမော်ရဲ့နော့ခေအရုံးမော်လက်တရနာနာဟာလာယေရှုအဘိုးကြီးတဲ့အေဝင်ကြီးလေးလဟိုးကတဲ့နဲ့အဲ့လိုပြီးတော့နပေါ်လာကြီးကမာကြီးလာသွားလာရဲ့ယေရှုခရစ်ကြီးတဲ့ပချာနဲ့တကယ်မှာဝဘီလီကရာဟာအိဘော်ရဖွလနဲ့ဟဲလတဲ့ကနော့ခေဟဲရုခုတဲ့အင်းအခန်းကဟဲလက်ချီအဲ့ဟင်ဟိုမကြီးလာသွားလာရဲ့တမရဘောအေးအင်းဒီတမရဘောပေါ်မကြီးကြီးလာသွားလာရဲ့ပီတူလူတုကတဲ့မဲငါသုံးကမွဲလာသွားလာရဲ့တို့ပချာနဲ့ဆွဲချလာရဲ့မှာမွှဲချခွာလာဟိုကြည့်တဲ့စိန်ဘောလာနဲ့လဟိုရအရိုးမော်ရဲ့အရိဝမဲလို့လမွှဲဆလာရဲ့မှာတုံးတော်လူခေဘောနဲ့အတဲရီမှမထဲတဲ့ဟဲ့ပေါ်ရပွဲချင်းပြည့်ဟဲ့ချီဘောဟာရာရဝင်ကောင်းအဲ့တင်ဘောတိုက်တန်နီတင်ဘောကြာအဲ့တင်ဘောကဘာကားအဲ့ဟောတဲ့တင်ဘောအတီထွင်းဘောလူခြားမော်လည်းခုအဲ့တင်ဘောဟွန်းဂျီကအရိုးနော်ဟာသူကောင်းနေတော်လာရဲ့လို့ကောင်းစေခေလာချစ်ပါအဲ့တင်ဘောဟွန်းထာတာဟိုလိုက်ရပေါ်တဲ့မရိုးချစ်လာထွားလိုက်အင်္ဂလန်နဲ့အမေရိကဟပြလာရဲ့နီတရရူရတွဲနီတရအရိုးဘော်ရနီထုံးနဲ့အမေရိကန်လာဟဲ့ထွားလာကသေးရတဲ့လဟိုးကထွားခွနလန်ချွန်ပြောင်းလန်ချွန်ပြောင်းအန်ဒရယ်မရလောင်းခ
ခဲအသိန်းဘောဟာဆက်လက်နာတယောက်ရဲ့နတ်ချီကိုရှည်ယူရှိတဲ့အမေရိကန်ရဲ့နဲ့တတိလပရရဲ့မှာလုံးဝကတင်းဘောတို့အမကခံကိုလုံးဝရိုလာပချာနဲ့ဆွဲချမ်းမှာရိုလာဟင်းကြည့်တဲ့စောကမောကဘူရလဟူအားရအဲ့တင်းဘောဟင်းရေခဲပန်ခဲအတုံးပါတယ်အဝဲဘွားမခွတရဟုတ်ဖူလျာကိုအဲ့တင်းဘောကတုံးတုံးကိုရင်းမချီကြီးလာထွားလိုက်ရဲ့ထုံခဲရပန်ကိုဟာချီကြီးဘောဟာနူးလာအောင်ကောင်းကင်နိုင်ငံတော့ပို့ရလမ်းတလားပဲရှိတယ်အဲ့ဒါကတော့ပါလဲဆိုလို့ရှိရင်တော့ဖရရောအပြည့်စည်ခြင်းကိုမကမယုံကြည်သောသူမူကဘုရားသခင်၌တပါးကြီးသောသားတို့မယုံကြည်သောယခုပင်အပြည့်စည်ခြင်းကိုခံရ၏ဘလောက်ထိဘုရားကပြတ်တယ်လဲနော်မယုံရင်ချက်ချင်းခံရမယ်တဲ့ဘုရားကပြတ်တယ်ကျွန်တော်တို့တည်ပြီးငရဲသွားမယ်ဒါပေမဲ့ယေရှုကိုယုံရင်တော့ထာဝရအသက်ထာဝရအသက်ဆိုတာမဆုံးရှုံးမှုစိတ်ချယေရှုကိုယုံကြည်လက်ခံတဲ့နေ့ကနဲ့ထာဝရအသက်ကိုရတယ်ဆိုလို့ရှိရင်အဲ့ဒီထာဝရအသက်ကလုံးဝမဆုံးရှုံးတော့ဘူးမြန်မာစကားလုံးကရှင်းတယ်ယာယီအသက်မဟုတ်ဘူးတပအသက်မဟုတ်ဘူးနှစ်ပအသက်အဲ့ဒါကိုတချို့လူတွေကကဲတင်ချင်းဆိုတာရှုံးရှုံးတယ်လို့လာတင်ရင်လာတင်လိမ့်မယ်လုံးဝမယုံတဲ့ဒီကျမ်းပိုက်ကိုဖော်ပြလာဒါဆိုလို့ရှိရင်ခရစ်စမတ်ဆိုတဲ့အကြောင်းကိုပြောလာတော့မယ်ဒါကဖန်ဆင်းရှင်ဒါကဖျားရှိသောနေရာဂုံးကင်ပေါ်တော့နုကပါတော့ဘုရားဘုန်းတော်ကိုပညာအနုံဆောင်တို့ကိုယေရှုကဆေလွက်ခဲ့တယ်ဒီမှာလူဇာတိလာခံတယ်ငွေဟောရေလူဇာတိယေရှုခရစ်တော်လာခံတယ်လာခံပြီးတော့လောကမှာ30နဲ့3နှစ်အသက်ရှင်တယ်လောကမှာဘုရားဆိုတော့အများကြီးရှိတယ်ရက်တက်လို့တော့မကောင်းဘူးဒါပေမဲ့သင်နဲ့ကျွန်တော်ကိုးကွယ်တဲ့ဘုရားကအလုံးစုံကိုတည်တော်ဘုရားကျွန်တော်တို့ကိုကယ်တင်နိုင်သောဘုရားဖြစ်တယ်ဆိုတာပြောပြခြင်းနဲ့အဲ့ဒီဖယားကလောကမှာတည်ပြီးဖယားတွေအားလုံးဟာတင်ချမ်းကုန်းမှာလာဆုံးတယ်ဒါပေမဲ့ကျွန်တော်တို့ကိုးကွယ်တဲ့ဖယားကတင်ချမ်းမှာလာဆုံးတဲ့ဖယားမဟုတ်ဘူးတင်တဲ့ကျွန်တော်အတွေ့အပြည့်ရဲ့အခဖယားနဲ့ကျွန်တော်တို့ကင်းကွာစေတဲ့အရာကပါလဲဆိုလို့ရှိရင်တော့တင်တို့ဖယားတကယ်နဲ့ကွာစေပြီးကြားတော်မူစေခြင်းကတင်တို့ဒီကျွန်တော်တို့ဖယားနဲ့ကျွန်တော်တို့ကြားမှာဘာကကွာစီတယ်လဲဆိုလို့ရှိရင်တော့အပြိကကွာစီတယ်အခုကျွန်တော်တို့အပေါ်ကိုကြည့်တွေးရလားမတွေးရဘူးဘာကကာထားလဲစီလင်ကကာထားတယ်ကျွန်တော်တို့ကအပြိကဒီလိုရှိတယ်ဒီမှာဖယားရှိတယ်ဒီမှာလူရှိတယ်ဒါပေမဲ့ကာစီတဲ့အရာကပါလဲဆိုလို့ရှိရင်တော့အပြိဖြစ်တယ်အဲ့ဒီအပြိကိုယေရှုခရစ်တော်ကလောကကိုကြွားလာပြီးတော့သင်နဲ့ကျွန်တော်အတွက်လဝါကတိုင်မှာအသိဆိုးနဲ့တည်ပေးရတယ်လဝါကတိုင်မှာကျွန်တော်တို့ရဲ့ကြင်ချင်းအမင်္ဂလာတွေအကုန်လုံးကယူသွားပေးတယ်အဲ့ဒီဖရားကတင်းနဲ့ကျွန်တော်ဘာမှမတွန်းဆိုပါဘူးစိတ်နှလုံးကနေယောင်ချီနှုတ်ကနေဝင်ပါရင်ကဲတင်ချင်းရမယ်ပြီးတော့ဒီလဝါကတိုင်မှာတက်တယ်လဝါကတိုင်ဆိုတာကတကယ်တမ်းဆိုလို့ရှိရင်တော့အပြည့်ရှိတဲ့လူကဒီမှာတည်ရတယ်ယောမခေတ်ကာလတုန်းကအပြည့်ရှိတဲ့လူကိုဒီမှာတည်ပြီးတော့အသေးတပြည့်တယ်လဝါကတိုင်ကိုကျွန်တော်တို့မြို့ထဲမှာမထားဘူးဒီအိုကလာဟိုမာဆိုလို့ရှိရင်တော့မြို့မှာမထားဘူးဘိုးမြင့်ရဲ့မြို့ရဲ့အပြင်ဖက်မှာထားတယ်ဘာဖြစ်လို့လဲဆိုတော့ဒီလဝါကတိုင်ကိုလူတိုင်းတွေ့ရင်ကြောက်တယ်သူများတတ်တယ်လဝါကတိုင်မို့လို့ကျွန်တော်တို့ချင်းတောင်ထဲမှာတနတ်ရှိတယ်အဲ့ဒီတနတ်နဲ့လူတွေကတပ်ပြစ်လိုက်အဲ့ဒီတနတ်ကိုပြန်ရောင်းတယ်ဆိုလို့ရှိရင်ဘယ်သူမှမဝယ်ဘူးဒါလိုပဲယေရှုခရစ်တော်ကတင်းနဲ့ကျွန်တော်အတွက်လဝါကတိုင်မှာအသေးခံပေးတဲ့အခါမှာခုချိန်မှာတော့ဆွက်ကတွေပါလေလဝါကတံလို့လာတယ်เนาะအမင်္ဂလာကနေပါဘူးပြောင်းစင်တာလဲဆိုတော့မင်္ဂလာကိုပြောင်းစင်တဲ့ဘုရားဖြစ်တယ်ခရစ်စမတ်ဆိုတာခရစ်ဆိုတာကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့ဘုရားမတ်ဆိုတာလူနဲ့ဘုရားကိုပေါင်းဆက်တဲ့အရာကိုခရစ်စမတ်လို့ခေါ်ခရစ်စမတ်ဆိုတာအပျော်ပါလို့ပဲမဟုတ်ဘူးသမင်းစားပွဲလို့ပဲမဟုတ်ဘူးယေရှုကသင်တဲ့ကျွန်တော်အတွက်လဝါကတံအသေးလာခရာကိုခရစ်စမတ်လို့ခေါ်တယ်အဲ့ဒီခရစ်စမတ်အဝင်ကလေးကိုလူတိုင်းကိုပြောပြရမယ်လူတိုင်းကိုဘုရားကကြားစေခြင်းတယ်ကျွန်တော်တို့ထင်တယ်ငယ်တော့ကဒီအကြောင်းရယ်ဘယ်သူမှပြောပြတဲ့လူလည်းမရှိဘူးခရစ်စမတ်ဆိုလို့ရှိရင်တော့လူပြိုအပြိုတွေအရဲတောက်တဲ့နေ့ဖဲရိုက်တဲ့နေ့သူများနဲ့ရာဖြစ်တဲ့နေ့စားပွဲတော်ပွဲလိုပဲထင်တာတကယ်တမ်းဆိုလို့ရှိရင်ခရစ်စမတ်ဆိုတဲ့အတိပယ်ကပုတုစင်လူသားတွေအပြည့်ရဲ့အခငရဲသွားမဲ့အရာတွေယေရှုခရစ်တော်ကလဝါကတိုင်မှာဒီဟာကိုလာတည်ပေးတာဖြစ်တဲ့ cross လူနဲ့ဘုရားကြားမှာကောင်းကင်ကဘုရားကဝမ်းမြောက်နေတယ်အဲ့လာကိုဘလို့ခေါ်တယ်လဲဆိုတော့ဂျေဇုတော်လို့ခေါ်တယ်။ပြီးရင်သေပြီးရင်ယေရှုခရစ်တော်ကဒီမှာအင်းကြမှာတချူချင်းခံရတယ်။တောင်းရဲ့တချူပြီးတော့ကောင်းပြည်နိုင်ငံကိုတက်သွားတယ်။တက်သွားပြီးရင်နောက်ပိုင်းမှာမကြခင်မှာယေရှုခရစ်တော်လောကကိုပြန်ကြွလာတဲ့အခါမှာ
ဒီအသွေးတော်နဲ့ရွေးချယ်ခံရတဲ့လူအသိန်းတော်ကိုပါသွားမှာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့အခုချိန်မှာပါလဲဆိုလို့ရှိရင်တော့ကယ်တင်ခြင်းကိုစိတ်မချသေးရင်ယေရှုကိုယုံကြည်လက်ခံပါပြီးရင်သွားတဲ့နေရာမှာကိုယ့်ကိုယ်ကိုစမ်းစစ်ပါ။ဘာဖြစ်လို့လဲဆိုတော့စာမျက်ပွေးဆိုတာအရေးကြီးလို့စစ်တယ်လေနော်။ကိုယ်အွန်မလားမအွန်ဘူးဆိုတာ။တပါတာကြရင်လည်းအကောင်ကြတယ်။ဒါကြောင့်ယေရှုကိုငါမယုံသေးဘူးငါငရဲသွားမယ်လို့သိမသိချဘူးဆိုလို့ရှိရင်တော့အိမ်မှာကိုယ့်ဟာကိုယ်ကျန်းစာပတ်ပြီးတော့လူထောက်လေးလက်ဘုရားကိုလက်ခံလို့ရတယ်။ဘာဖြစ်လို့လဲဆိုတော့ဘုရားကသင်တို့ကိုအယံချစ်လုံးလို့အယံတန်ဖိုးထားလုံးလို့အသေးခံပေးပြီးသွားပြီ။သူ့ဖက်ကအကုန်လုံးတာဝန်ချီပေးပြီးသွားပြီ။သင်ဖက်ကဘုရားတခုပဲတောင်းဆိုတယ်။ငါသာငါမင်းရဲ့နှလုံးသားကိုတကားခေါ်တယ်ခွင့်ပေးပါငါနဲ့မင်းကိုသမင်းစားချင်တယ်ငါအသွေးနဲ့မင်းကိုရွေးဝယ်တာတော့ငါမင်းကိုငရဲမသွားစေချင်ဘူးအဲ့လိုကျွန်တော်တို့နေ့တိုင်းခေါ်တဲ့ဘုရားဖြစ်တယ်ဒါကြောင့်လူရဲ့အထဲမှာဘာပဲရှိတယ်လဲဒီမှာဒီမှာဝိညာဉ်စိတ်ခန္ဓာတုံးတော်လူခေကဟမ်ဝိညာဉ်စိတ်ရဲ့အပွဲစီးကိုပေါ့ထွားဝရပချာနဲ့တန်ဖို့အနှောင်းဝါဘောမှတန်ဖို့နှောင်းဝါဝိညာဉ်ဟံစကြဝဠာလည်းပြည့်စဲ့တောင်ပို့နှောင်းကတောင်းတောင်းနဲ့ပေါ်မှာတောင်ပို့နှောင်းခန္ဓာကိုယ်ဟာလာတောင်ပို့နှောင်းခန္ဓာကိုယ်ဟာလာနောက်ခင်ရေရာဟောနောက်ခင်တရူရာဟောရဲ့ဦးချိပွေဟာချပြောင်းရေးတွင်းနေမူချော်ဟာလာနောက်ခေကရဲ့ပါရေဖုံးကိုနောက်ခေကရဲ့ပါထောင်ပုံးဝယ်ပါစတာဝန်နဲ့ရှင်မလာဘာနေဖုံးဝယ်ပေါ်တဲ့အကြည့်ပါအိချာကရှိအကြည့်ပါဗျာအထင်းတလို့ရပါ၏သူထောက်ကဲသူရဲ့ပချာမိမှုတော်တော်တင်းတော်မိမှုတော်ပြီလို့ပချာနဲ့တာပုနုံဝါမူချော်ထွာရနာနုတာပုနုံဝါပင်စောထွာခဲပင်စောဥတော်မြတ်ကောနချင်းငယ်နဲ့နကလာပပေါ်မယူလာဖဲထားလာပွဲပြီးပါနကလာအယူဝါလို့မူချော်သူထွာခဲ့သူရဲ့လာဘောလောင်စီဆုံအောင်လောင်းထွာလာရဲ့မူချော်ဟွန်းဆောင်စားမူချော်ဟွန်းဥစားပြမူချော်နဲ့လေးဘောရပြချင်တာအဲမူချော်ဟွန်းထော်ယုံအောင်မွဲလာအဲမူချော်ဟွန်းအလုံးပေါ်လာရောခန္ဓာကိုယ်မနိုင်ငယ်ဟောတာခန္ဓာကိုယ်မပချာနဲ့ကိုထွာနော်အပွဲလက်စီနိုင်ငံတော်နဲ့ချုံမချင်းကိုအရင်ရှာရေးအနေတို့နိုင်ငံတော်နဲ့ဖြောင်းမချင်းရှာပါလေတဲ့ကိုလိုတဲ့အရာကိုကျွန်တော်တို့ရှာလေလေကိုလိုချင်တဲ့အရာကိုကျွန်တော်တို့ကဝေးလေဝေးလေဝေးလေပဲ။ဒါကြောင့်မို့လို့စိတ်လည်းအလိုမလိုက်နဲ့စိတ်ဆိုတာဘာကိုကြိုက်တယ်လဲဆိုလို့ရှိရင်တော့ကျွန်တော်တို့စိတ်ဆိုလို့ရှိရင်တော့ TV တို့ဘာတို့ညာတို့ Facebook တို့ဘာတို့ဖျားကိုအချိန်မပေးနိုင်အောင်စိတ်ကအကုန်လုံးကလွှမ်းမိုးနေတယ်။ဒါကြောင့်ဝိညာဉ်ကအရာအားနည်းနေတယ်။ဒီဝိညာဉ်ကအရာအားနည်းနေတဲ့အခါမှာဒီခန္ဓာကိုယ်ကခုလုံးကချုပ်ကင်ထားတယ်ချုပ်ကင်ထားတယ်ဝိညာဉ်မျက်စိကိုမိတ်စေတယ်ဒီဝိညာဉ်မျက်စိကိုဖွင့်ဖို့ရန်အတွက်တင်ကဘုရားကြောင်းလာတဲ့အခါမှာတကယ်ခံယူခြင်းနဲ့နှလုံးသားကျန်းစာကိုမာမာဖတ်ပင်စောင်းရှင်ပေါ်လို့နဘောကြီးမကြီးလာကယာယီတဲ့ကြီးအဲ့ပင်စောင်းတို့ဘလူထူရောအဲ့ကပင်ဟဲ့ပင်နဲ့လာဖြီးကဟဲ့ထွားနေလို့စောပေါ်စနီနဲ့လို့စောပေါ်စနီဟဲ့လို့ထောင်ကြည့်လာအောင်အခုကပန်းဟုံးဟောအဲ့ကလူဘုံမဖရားကြည့်ရအောင်ပေါ်နေမရအားလားအနီလို့ပင်စောင်းဟောတယူအဆုံးပေါ့ပင်စောကားရဲ့အပေကိုတော်မြတ်ကပေါ်ပေါ်မှမွေးလေးပေါ့။ဖာဆလဲမှာလာဘောလာစီဆုံးတော်လာမူချော်ဟာဦးစားလပြားကိုမူချော်နဲ့အာဘောဟာလက်ချီပါ။မူချော်ထော်ရုံနာပြားနာထွားလာရဲ့လို့ခါတာနဲ့စိတ်ဝင်နေရဖရားကအလိုပြရတော့ပင်ကဖရားပေးလိမ့်မယ်။အမေအပလဲတော်ဘောကပချာနဲ့ခေထွားတော်အောင်ပြပါစား။အမေ